ကျောင်းလာသမားတကားတော့အားလုံးတပိတ္တရာမှာအပေါင်းတို့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလူလိမ္မာသာစီပါတာပေါ့အပန္နရာအားမှာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါသမီးခုကိုရင်လေးမင်္ဂလာရှိဆိုင်တော်မိသားစုနဲ့အတူစနေရဆရာကိုအောင်မင်းတို့နဲ့တွေ့ဖက်ပြီးတော့ပထမဆုံးကျောင်းလာကြတဲ့အပိတ္တရာကိုမင်္ဂလာဆုတောင်းလို့အမိအားရဲ့တည်ရှိနေတဲ့အခမ်းထွေပေးခြင်းပါလိမ့်ရှင်မင်္ဂလာရှိတဲ့အချိန်မင်္ဂလာရှိတဲ့ပွဲမင်္ဂလာရှိတဲ့အရက်ဖေတာမှာမင်္ဂလာဆုတောင်းဆန်းရဆရာမကိုအောင်မင်းသူပါ။ကိုအောင်မင်းသူနဲ့နော်ကျွန်တော်တို့ညီမလေးခင်ပိုးပကြီးနဲ့ဟုတ်ကဲ့ရှင်သေးရှိရှင်တရဘူကိုရန်ဟိနဲ့မင်္ဂလာဆုတောင်းဆိုတဲ့ပေးသွားနတ်တော်တာဆင်ရပါစို့ခင်ဗျာI'm sorry.
Thank you.